အားလုံးပဲမင်္ဂလာပါနော်ကျွန်တော်ဒီခါတော့ဒီကျဲဆွဲနီးလိုဂိုလေးကိုကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီအပြင်ကဒီတက်ပေါ်ကိုကျွန်တော်တို့ခုမှအသုံးမပြုဘောနော်ကျွန်တော်ဒီပိုလိုရှော့တွေရပဲကျွန်တော်သွားပြီးတော့အလုပ်ရဖြစ်ပါတယ်โอเคကျွန်တော်တို့အသုံးပြုမယ်ပိုလိုရှော့လေးကိုဖွင့်ပေးလိုက်ပါပြီးရနဲ့ကျွန်တော်တို့ဒီမှာဖိုင်ကနေကျွန်တော်ပါလုပ်မယ်ဆိုတော့နေယူဘောနော်နေယူလေးရတော့ကျွန်တော်ထုတ်ပေးရမယ်ပြရနဲ့ကျွန်တော်တို့ဒီမှာ constant ကိုရေးပြီးတော့ကျွန်တော်ဒါ background ဖြစ်တဲ့အတွက်ကြောင့်မို့ကိုကြိုက်နေတဲ့ဟာကိုလည်းယူချက်ပြလို့ရပါတယ်ကဲကျွန်တော်ဒီမှာ constant ကိုရေးပြီးတာနဲ့ကျွန်တော်တို့ width မှာ1920 height မှာကျွန်တော်တို့1080 resolution မှာ300เนาะကျွန်တော်တို့မှာရေးပြီးတာနဲ့ okay နေပြလိုက်ပါမယ်ဒါဆိုကျွန်တော်တို့ background တစ်ခုကြားလိုက်ပါเนาะကဲကျွန်တော်တို့ပြရနဲ့ကျွန်တော်တို့ဒီမှာဒီရဲ့တောက်လေးမှာကျွန်တော်တို့ဒီ map ပုံပေးတာပေါ့နော်ကျွန်တော်အဲ့တောက်လေးမှာဒီကောင်ပေါ့နော် create a layer create a new layer လေးကိုကျွန်တော်တို့ထပ်ပေးလိုက်ပါမယ်အဲဒါဆိုကျွန်တော်တို့ layer လို့ခုပေါ့နော် layer လို့ခုလေးထွက်လာမယ်အဲဒါဆိုကျွန်တော်တို့ဒီမှာကျဲပုံလေးကိုစပြီးဆွဲပါတော့မယ်ကျဲပုံလေးဆွဲဖို့အတွက်ကျွန်တော်ဒီဘက်တောက်ကဒီ tool လေးကိုရေးချက်ပါမယ်เนาะဒီ tool လေးကို polygon tool လေးကိုကျွန်တော်ရေးချက်ပါမယ်ပြီးရတဲ့ကျွန်တော်တို့ဒီမှာ click တစ်ချက်ထောက်လိုက်ပါထောက်ဝင်လာတဲ့ကျွန်တော်ဒီမှာထောက်လိုက်ရသလိုကျွန်တော်ဒီမှာဒီ size ဆိုတဲ့နေရာလေးကိုလည်းကျွန်တော်တို့နှိပ်ပြလို့ရပါတယ်เนาะတော့အရှင်းဆုံးတော့ဒီမှာကျွန်တော်ဒီ editor မှာထောက်ပြလိုက်ပါထောက်ပြီးတာနဲ့ကျွန်တော်တို့ဒီမှာ create polygon ဆိုတဲ့ပေါက်လေးတက်လာမို့နော်တက်လာပြီဆိုရင်ကျွန်တော်တို့မှာဘာမှနှိပ်ပြရမလိုပါဘူးကျွန်တော်တို့မှာသူတက်လာငါသူအစားပဲဆိုရင်ဒီပုံစံလေးပြနေပါမယ်အဲ့ဒါဆိုကျွန်တော်တို့ဒီမှာဒီ star ဆိုတဲ့နေရာလေးကိုပဲမန်ချစ်ပေးလိုက်ပါနော်မန်ချစ်ပေးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာတကယ်လို့ဒီမှာဘာမှမဖြစ်သေးဘူးဆိုရင်ကျွန်တော်ဒီမှာနံပါတ်5လေးကိုရိုက်ထည့်ပေးလိုက်ပါရှိပြီသားဆိုတော့မလိုပါဘူးနော်ပြီးကျွန်တော်ဒီမှာ50ရခဲ့တော့နော်ပြရနဲ့ကျော်ဒီပုံစံတိုင်းဖြစ်သွားပြီဆိုတာနဲ့ကျွန်တော်တို့ okay နဲ့ပြလိုက်ပါ။เนาะဒီမှာကျဲပုံစံဖြစ်သွားပြီပေါ့နော်။အားလုံးကျွန်တော်တို့အကြည့်တစ်ခုပေါ့ကိုကျွန်တော်တို့ဆွဲပြလို့ရပါတယ်။ကိုလိုချင်တဲ့အနေထားလေးကိုအရင်ဆွဲပြလိုက်ပါ။ရပါစေကျွန်တော်တို့ okay ပြလိုက်ရောက်ပါပဲပြရတဲ့ကျွန်တော်တို့အဲ့ဒီကျဲနေရာလေးကိုပဲထောက်မနော်တစ်ချက်ကလေးချက်နေပဲပြီးကျွန်တော်တို့ဒီမှာ we select layer လေးကိုကျွန်တော်တို့ပြလိုက်ပါမယ်နော်ပြပြီးဆိုတာနဲ့ကျွန်တော်တို့အရင်လောက်အောင်ကတော့အယောင်လေးကိုကျွန်တော်တို့ဒီခဲအောင်ပြကျွန်တော်တို့လုပ်ပြလိုက်ပါအဲ့ဒါမှကျွန်တော်တို့ပို့ပြီးတော့ဖျက်ရလွယ်ကူတာပေါ့နော်ကျွန်တော်ခဲရောင်းနဲ့ကျွန်တော်လောင်ပြလိုက်ပါဒီမှာကျွန်တော်ကာလာချိန်မယ်နော်ကာလာချိန်ပြီးတော့ကျွန်တော်ဒီမှာခဲရောင်းလောင်ပြလိုက်မယ်ပြီးရင်ကျွန်တော် select ဖြုတ်မယ် select ဖြုတ်ပြီးဆိုတာနဲ့ကျွန်တော်တို့စပြီးချက်တော့မနော်ကျွန်တော်ဒီပုံစံတိုင်းလေးဒီပုံစံတိုင်းဖြတ်ပြရပါမယ်ကျွန်တော်ဒီမှာတစ်ချမ်းဖြတ်မယ်ပေါ့နော်ဒါတွေကကျွန်တော်အရင်လိုက်ဖြတ်ပြရပါပေါ့နော်အရင်ဖြတ်ပြီးမှကျွန်တော်တို့ color ကိုပြင်ပြီးထည့်ရတာဖြစ်ပါတယ်ခေကျော်မှာစပြီးတော့ဖြတ်တော့မနော်ဘယ်မှောက်ဆိုကျွန်တော်တို့ဒီ mood tool လေးကိုရေးပါမယ် mood tool လေးကိုရေးပြီးဆိုရင်ကျွန်တော်ဒီမှာဒါတော့ဒီရဲ့ကျယ်လေးရဲ့အလဲတက်တက်ပေါ့နော်အလဲဘူတက်တက်အဲဒါဆိုရင်ကျွန်တော်တို့သူ့ကိုတိကျလို့ကျွန်တော်ပေဒံလေးနဲ့အလုပ်ထားမယ်ပေဒံလေးနဲ့ပေဒံထုတ်ထုတ်လိုက်ပါနော် control r နဲ့ pdan ထုတ်လိုက်ပါမယ် control r ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ pdan လေးထွက်လာပါမယ်အဲ့ဒါဆိုကျွန်တော်တို့ဒီ mood tool ပဲရေးပါမယ် mood tool ရရင်ကျွန်တော်ဒီရဲ့ကျွန်တော်ရဲ့ mouse လေးကိုဒီနားလောက်ပေါ့နော်ဒီနားလောက်ကmouse လေးနဲ့ဖိချလာမယ်အဲ့ဒါဆိုရင်ကျွန်တော်မြင်တန်းလေးတစ်ခုထွက်လာပါမယ် okay ပြီးကျွန်တော်တို့ရပြီဆိုရင်ကျွန်တော်တို့ဘီဒီကျော်ဒီဘက်တောက်ကသူ့အောက်ကဒုတိယကျောင်းပေါ့နော်ပရမတ်တတိယကြောင်းကကျွန်တော်တို့ဒီ polygon နဲ့ tool polygon
လဲဆို2ပေါ့နော်အဲ့2လေးကျွန်တော်တို့ရွေးချယ်ပေးပါမယ်ပြီးရတယ်ကျွန်တော်တို့အမင်းကြောင့်တစ်ခုထပ်ထုတ်ပေးလိုက်ပါမယ်ပြီးရတယ်ကျွန်တော်တို့ဘယ်လိုအရင်စပြရမှာဆိုရင်ဒီနားနေချက်ထောင်းမယ်ဒီနားရဲ့ကြောအရင်ယူမနော်ဒီနားတက်ချက်ထောက်မယ်ထောက်ပြီးတော့ကျွန်တော်တို့ဒီဇောင်းတက်တဲ့နေရာကိုကျွန်တော်တို့ထောက်ပေးလိုက်ပါမယ်ပြီးကျွန်တော်တို့ဒီကျဲလေးကိုမထီအောင်ကျွန်တော်တို့ပြန်ပြီးတော့ဆွဲပေးပါအပြီးကျွန်တော်ဆက်ပေးလိုက်ပါနော်အဲ့လိုမျိုးဖြစ်သွားပြီဆိုတာနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုရင် control ရဲ့ကွန်ထရိုးရဲ့ရှေ့ရဲ့ခြေရဲ့เนาะကျွန်တော်တွေ့ပြီးတော့နေပေးလိုက်ပါမယ်3ခုပေါ့เนาะကျွန်တော်အဲ့လိုထွက်ပြီးဆိုတော့ねကျွန်တော်ဒီမှာသူ့လေယာလေးရဲ့ခွဲသွားတာကိုကျွန်တော်တွေ့ရပါမယ်ကျွန်တော်တို့ဖြတ်ပြီးရင်ကျွန်တော်တို့ဒီမှာဒီဘက်တောက်လေးမှာကျွန်တော်တို့မျက်စိအဖွေးမေးပေါ့เนาะအဲ့ဒါကျွန်တော်လိုက်ပြီးတော့လှုပ်ကြည့်ပြီးလို့ရပါတယ်ဒီပြရနဲ့ကျွန်တော်အဲ့ဒီနီးတိုင်းပဲကျွန်တော်တို့ဒီမှာတစ်ခုချင်းကျော်လိုက်ပြီးတော့အာဖြတ်ပေးရပါမယ်နောက်တစ်ခုဒီအောက်ဆိုကောင်ပါနော်အောက်ဆိုကောင်နေပထမဦးဆုံးကောင်နေစပြီးတော့ကျွန်တော်တို့ဖြတ်ပေးမယ်ကျွန်တော်အဲ့ဒီနီးတိုင်းပဲကျွန်တော်တို့အာဖြတ်ပေးရမှာဖြစ်ပါတယ်ပြီးရကျွန်တော်တို့ခုနတိုင်းပဲ control ရဲ့ရှေ့ရဲ့ခြေရဲ့ကျွန်တော်တို့၃ခုကိုတွဲပြီးနေပေးလိုက်ပါ control ရှေ့ရဲ့ခြေရဲ့နော်ရှစ်ကီးနော်ကျွန်တော်တို့နံပါတ်ရှိမဟုတ်တော့ကျွန်တော်ရှိကီကိုတက်ပြီးနေပြလိုက်ပါပြန်ကျွန်တော်အဲ့ဒီအဝဟာပဲကျွန်တော်ထပ်ပြီးတော့အဲ့ဒီပုံစံတိုင်းပဲထပ်လုပ်ပေးပြီးပါမယ်ပြန်ကျွန်တော်တို့ခုနထုံးစံတိုင်းကျွန်တော်တို့ကွန်ထရိုးရှိကြည်ဒီနောက်တစ်ခုကျွန်တော်တို့အဲ့ဒီတိုင်းပဲကျွန်တော်လုပ်ပေးပါမယ် control shift j sorry ကျော်ဒီအောက်လေးကိုထောက်ပါပြီးရင် control shift j ပြီးကျော်ဒီမှာတစ်ခုကြာမှာသေးတယ်ရှိချေကဲဒါဆိုကျွန်တော်တို့ဒီမြင်းချောင်းလေးကိုဖျောက်ပြလို့ရပါပြီမြင်းချောင်းလေးကိုဖျောက်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီမူတူလေးကိုပြင်ပြီးရွေးပါမယ်ပြီးတဲ့အကြောင်းဒီမှာအလစ်တက်ထောက်ပြီးတော့ကျွန်တော်တို့တောင်းနာလေးကိုကပ်ပြလိုက်ပါ Okay အမှဆိုကျွန်တော်တို့ဒါဖျက်လို့မပြေးသေးပါဘူးကျွန်တော်သူ့ကိုမှကျွန်တော်ပြန်ပြီးတော့အာထပ်ပြီးတော့ဖြတ်ပြီးရပါမယ်အဲ့ဒါဆိုခုနတူလေးပဲထပ်ပြီးယူတော့ဖြတ်မယ်တတဲပါနော်ပြီးကျွန်တော် control shift j ဒီမှာကျွန်တော်ဒီမှာဆိုရင်နှစ်ချမ်းဖြစ်သွားပါနော်ပြန်အောက်အတခုပဲကြောဒီမှာမျက်စိမိတ်လိုက်ဖွင့်လိုက်လုပ်ပေးပါအဲဒါဆိုဒီကောင်လေးကိုဖြတ်ပေးမယ်နောက်တစ်ခုကျွန်တော်တို့မျက်စိကစားပြီးလိုက်ရှာပါမယ်control shift j control shift j
ကဲမှာကျွန်တော်တို့အကောလို့ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အဲသူ့ကာလာကျွန်တော်တို့လိုက်ထည့်ပေးရအောင်မနော်ကာလာကျွန်တော်အလွယ်ကူဆုံးနီးကိုပြရမယ်ဆိုရင်ကျွန်တော်ဒီဘက်တောက်လေးမှာကာလာလေးတစ်ခုကိုအန်ဒီပေါက်လေးကိုဒီလေးတောက်ကွက်လေးကိုတစ်ချက်နှိပ်ပေးလိုက်ပါမယ်ပြီးရင်ကြောထဲမှာဆိုရင်ကိုကြိုက်နေတဲ့ကာလာပေါ့နော်ကိုကြိုက်နေတဲ့ကာလာလေးကိုအရင်ရွေးချယ်ပေးလိုက်ပါအဥပမာကျောဒီအစိမ်းရောင်ရွေးချယ်မယ်ဆိုရင်အစိမ်းရောင်လေးကိုရေးပေးလိုက်ပါပြီးရင်ကျောတို့ဒီဆေးဘုတ်လေးကိုယူမယ်ပြီးရင်ကျောတို့ပါလို့မယ်လောင်ပေးလိုက်မယ်ပြီးရင်နောက်တစ်ခုကိုတေချာကျောတို့မျက်စိအမိတ်ဖွင့်လုပ်ပြီးတော့ကျွန်တော်တို့လိုက်ချပါမယ်ပြီးရင်ကျောအမကျောကျောအယောင်တူထားပေးလို့မရပါတော့အယောင်တူထားပေးခါကျရင်ကျောတို့ဒီမှာရောရတော့ပေါ့နော်ကြည်ရတာအဆင်ပြေပေါ့အဲ့ဒါဆိုကျောတို့သူ့ကိုနည်းနည်းလေးအဲသူတက်နည်းနည်းလေးနှက်တက်ကောင်ကိုပြန်ပြီးတော့ရွေးချယ်ပါမယ်ပြီးရင်ကျောအလောင်းပေးလိုက်ပါမယ်ဒါဆိုရင်အကြည့်ရတာနည်းနည်းအဆင်ပြေတာပါနော်ပြီးကျောဒီအဝအရာပါနော်အဲ့ဒါကိုကျောထပ်ပြီးတော့ရှာပါမယ်ဘွားကောင်ပါနော်ဒီကောင်လေးပါဒါဆိုရင်ကျွန်တော်ဒီပေါက်လေးပဲထပ်ပြီးနှိပ်ပေးလိုက်ပါကျောဒီရဲ့ပထမဆုံးအရာကိုပြန်ပြီးလိုချင်တဲ့အတွက်ကြောင့်မို့ကျောဒီပေါက်လေးတက်လာတာနဲ့ကျောဒီတောက်လေးကိုထပ်နှိပ်ပေးလိုက်ပါဒါဆိုရင်ကျောခုနပထမယူတဲ့အရာကိုသူကအော်တိုပြန်ယူပေးတာပေါ့နော်ဒါဆိုတစ်ချက်နှိပ်ပြီးတော့ okay ပြီးရင်လောင်းမယ်ခဲကျွန်တော်တို့ပြီးရင်အောက်ကောင်လည်းကျွန်တော်တို့ဒီမှာယူထားပြီးတော့အရာဒီအရာပဲကိုပြန်လိုချင်တဲ့အတွက်ကြောင့်မို့ထပ်နှိပ်ပေးမယ်ထပ်လောင်းပေးမယ် okay အဲဒီပုံစံတက်အတိုင်းလေးပဲကျွန်တော်တခုချင်းလိုက်ပြီးတော့အာလုပ်ပြီးတော့လိုက်ပါ။ဒါဆိုရင်ကျွန်တော်တို့ခုနပုံစံလေးအတိုင်းချစ်တိုင်းပါနော်ခင်ဗျာအဲ့ကောင်လေးကိုကျွန်တော်တို့ဒီဒီမှာကျွန်တော် group လေးကိုလုပ်ပေးပါမယ်ကျွန်တော်တို့ဒီနံပါတ်ဒီနံပါတ်ဝါးဒီကောင်လေးရနေကျွန်တော်တို့စပြီးတော့ထောက်ပါမယ်ပြီးရင်ကျွန်တော်တို့ဒီအပေါ်ဆုံးနေရာကိုကျွန်တော်တို့လုပ်ဖို့အတွက်ကျွန်တော်တို့ keyboard ကရှိကီလေးကိုအရင်ဖိတာပေးပါပြီးမှကျွန်တော်တို့ဒီ mouse ကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်သူကအကောလုံးဆက်လက်ယူသွားတာပေါ့နော်ပြီးရင်ကျွန်တော်တို့ group လုပ်ပေးမယ်အတွက်ကြောင့်မို့ control ရဲ့ G ရဲ့တွဲပြီးနှိပ်ပေးလိုက်ပါဒါဆိုရင်သူကတစ်ခုတည်းဖြစ်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့တစ်ခါတည်းသူ့ကိုအကောလုံးရွှေ့လာလို့ရတာပေါ့နော်ဒီဆိုတာနဲ့ကျွန်တော်တို့ဒီမှာသူရဲ့ background အရာကို background အရာကိုလည်းကျွန်တော်ကြိုင်နေတဲ့ color ထပ်ပြီးတော့ထည့်ပြီးလို့ရပါတယ်ဒါကတော့ကိုကြိုင်နေတဲ့အရာကိုကိုပသာကိုရွေးချယ်ပါဒီကြောအောင်မှာကြောဒီမှာဒီသူ့ရဲ့အရေးလေးကိုထည့်ချင်နေဆိုရင်တော့ကျွန်တော်တို့ဒီအောက်က create layer လေးကိုထပ်ပြီးတော့ထုတ်ပေးလိုက်ပါပြီးတော့ねကျွန်တော်တို့ဒီအဝိုင်းပေါ့နော် elist tool လေးကိုကျွန်တော်တို့ရေးပေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ color လေးကိုအရင်အမဲအောင်ချိန်ပေးလိုက်ပါမယ်ပြီးကြောဒီမှာကိုလိုသလိုပုံစံလေးကိုဆွဲပေးလိုက်ပါဒါဆိုအမဲအောင်ဖြစ်သွားပါနော်ပြီးရင်ကျွန်တော်တို့သူ့ကိုပေးဝါမှာဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်တို့ဖူတာကနေဘလော့ကိုသွားမယ်ဘလော့ကနေကျွန်တော်တို့ cloud sync ဘလော့ကိုသွားမယ်โอเคဒါဆိုရင်အောက်မှာပုံက
ဝါသွားပြီမနော်အားဒါလေဝါသွားပြီပြီးโอเคကျွန်တော်တို့ဒါ main နေတည်းရဆိုရင်ကျွန်တော်ဒီ over 60မှာထပ်ပြီးတော့ short ပြီးလို့ရပါတယ်ခွေတာဆိုရင်အားလုံးပဲနားလိုက်လိမ့်မယ်လို့ထင်ပါတယ်ကျွန်တော်ဒီပေတံလေးကိုထပ်ဖြောက်ခြင်းနဲ့ဆိုရင်လည်း control အားနဲ့ပဲဖြောက်ပေးလိုက်ပါကျွန်တော်ပေးပို့ခြင်းနဲ့ဆိုရင်လည်း control အားနဲ့ပဲပေးပို့လို့ရပါတယ်